မပါတော့ဘူးလားဆိုပြီးတော့နောင်နေကြတော့လေအဲ့လို17နာရီ17နာရီထုတ်ကန်နေတော့မပါတော့ဘူးလားပေါ့ကိုကအိမ်နောင်တယ်ပေါ့နော်တယောက်သေးလားမသိဘူးမပါတော့ဘူးလားဆိုစိတ်သေးတော့နည်းနည်းမကောင်းဖြစ်နေရောအဲ့ဒီအချိန်မှာဆရာတို့ကဖုန်းဆက်တယ်ပေါ့တမီးပါတယ်ဒီနေ့ဒီနေ့ပါပေါ့ဒီဇိုင်နာရှီကိုလာရမယ်ဆိုပြီးအားနဲ့ဒီတိုင်းပြီးကြော်တာပေါ့နော်ဟုတ်တယ်အိမ်လောက်ချင်းဖြစ်တဲ့အတွက်ကတော့မယ်သူတခြားကောင်မလေးနေချင်းကိုကအိမ်လောက်ချင်းဖြစ်နေရလေအဲ့လိုဆိုတော့အစစအရင်ပြင်ဆင်ရတာပေါ့ရုပ်ရည်ပိုင်းရောညီမပုံစံနေရောအဲ့လိုမျိုးပေါ့ဟိုတခြားသူနေဆိုကိုကအိမ်လောက်ချင်းဆိုတော့နည်းနည်းပို့ပြီးတော့ပြင်ဆင်ရတယ်ပို့ပြီးတော့လည်းစိတ်လှုပ်ရှားရတယ်ပေါ့ Okay ရှင်မင်္ဂလာပါရှင်ဟုတ်ညီမလေးနာမည်ကတော့နင်းမြတ်မွန်ပေါ့နော်မအသက်ကတော့23နှစ်ပါပါဝင်ရှင်ပြိုင်နာတော့လေဝါသနာလို့ပြောမလားမသိဘူးဗောနော်မညီမမနေ့က2022ပေါ့2022တည်းကပြင်ရှင်တာဗောနော်ဒါပေမဲ့အဲ့တုန်းကမမီလိုက်ဘူးအဲ့တုန်းကတော့အိမ်လောင်မကြသေးဘူးပေါ့ဒါပေမဲ့ဒီနေ့အတွင်းမှာအိမ်လောင်ကြသွားတော့Miss Universe ငါ့တို့ရဲ့ခွင့်ရေးမရှိတော့ဘူးလားဆိုပြီးအဲ့လိုစိတ်ထဲမှာထင်ပြီးတော့ဒါမဲ့တော့ဟိုဘယ်လိုပြောမလဲ Miss Universe ဖောင်းအဲ့လိုမျိုးထုတ်လာတဲ့ခါဗောနော်အိမ်လောင်ရှင်မျိုးသမီးကိုဝင်ပြိုင်လို့ရတယ်ဆိုတော့ဘယ်လိုပြောမလဲပြောရတာပေါ့ကိုတို့အခွင့်အရေးဖြစ်လာတော့အဲ့ဒါနဲ့အမျိုးသားကိုလည်းပြောတယ်ပေါ့နော်အပြန်ရှင်နေဆိုတော့မြို့သားကလည်းဟိုသူခေါ်လို့ရတဲ့နေရာဆိုတော့နော်အဲ့ဒါသူပြိုင်နေအဲ့လိုပြောတာအပြန်ဖြစ်တာပါရှင်ဟုတ်ကဲ့ရှင်ပထမပေါ့နော်ညီမတို့အင်တာဗျူးခေါ်တယ်ပေါ့နော်အင်တာဗျူးခေါ်တယ်နှစ်ယောက်ပါပေါ့တရင်နေမှာညီမတို့အင်တာဗျူးခေါ်တဲ့အချိန်မှာလာပြီးတော့ညီမတို့ဖောင်နေဖြစ်ရတယ်အင်တာဗျူးရတယ်အဲ့ဒီအချိန်မှာပေါ့နော်ပြီးလဲပြီးတော့အိမ်ပြန်သွားတဲ့အချိန်ပေါ့အဲ့ဒီအချိန်မှာဘယ်လိုလဲဆိုတော့ငါမပါတော့ဘူးလားဆိုပြီးတော့နောင်နေကြတော့လေအဲ့လို17နာရီ17နာရီထုတ်ကန်နေတော့မပါတော့ဘူးလားပေါ့ကိုကအိမ်နောင်တယ်ပေါ့နော်တယောက်သေးလားမသိဘူးမပါတော့ဘူးလားဆိုစိတ်သေးတော့နည်းနည်းမကောင်းဖြစ်နေရောအဲ့ဒီအချိန်မှာဆရာတို့ကဖုန်းဆက်တယ်ပေါ့တမီးပါတယ်ဒီနေ့ဒီနေ့ပါပေါ့ဒီဇိုင်နာရှီကိုလာရမယ်ဆိုပြီးအားနဲ့ဒီတိုင်းပြီးကြော်တာပေါ့နော်အဲ့ဒီအချိန်မှာလေတမီးအင်ကြီးလည်းချုပ်တယ်နော်အိမ်မှာလေအင်ကြီးချုပ်နေတဲ့အချိန်မှာအင်ကြီးလာရွေးနေတဲ့အချိန်မှာဖုန်းကလာတာအကြည့်လိုက်တော့မစ်ယူနီဘာဖုန်းဖြစ်နေเออมาปาบิบ่ปล่อยไล่ตาซะอะไรเงี้ยพ้องน่ะลดจ๋าเลยบ่อ่าเนี่ยอแทลาได้อะม่านี่ก็เลยมีเลยบ่อม่าบ่าหลุดตาเลยบ่ไอ้ดิโลมิสยูนิวาร์มาวงจ๋าเฮ้เนี่ยไอ้หนองนี่เปลี่ยนรู้ยะละล่ะดิตรัวอะหลุบอกเลยยะดิดิเนี่ยก็อะหลุขอเลยป้อเนาะดาမျိုးนี้ขอไล่ตาจ๋าเราบ่รู้บ่มั้ยญาติพวกโหမျိုးตมี้อะมะซุบ่เตียยาไกนโนมา80ยาไกนโนมาจ๋าเราญาติพวกเมสโตรโมเดลဖြစ်ชินจ๋าน่ะมะเลยลิตะชัวจ๋าเราไอ้หนองชินဖြစ်ตัวละตะชัวจ๋าเราแลนูนูจองๆบ่อะหลุမျိုးจองบ่เปลี่ยนปิดบ่อะหลุမျိုးนี่แลชื่อตาบ่อะกูจ๋าเราไอ้หนองชินนี่มาเปลี่ยนรู้ยะเลยซอดาไม่ดีป่ะไอ้แม่ดิอะกาวแท้พอรู้ยาตาอ่ะป่ะโอเคครับဟုတ်တယ်မှာပရမအောင်ဆုံးရဲ့ဒါ first time ပဲနည်းနည်းလေး first time ဆိုတော့လေရင်လဲခုန်တယ်ခက်ခဲလေးလည်းရှိတယ်ပျော်လဲပျော်တယ်ပါဟုတ်ဟုတ်တယ်အိမ်လောင်ရင်ဖြစ်တဲ့အတွက်ကတော့မယ်သူတခြားကောင်မလေးနေချင်းကိုကအိမ်လောင်ရင်ဖြစ်နေရလေအဲ့လိုဆိုတော့အစစအရင်ပြင်ဆင်ရတာပေါ့ရုပ်ရည်ပိုင်းရောညီမပုံစံနေရောအဲ့လိုမျိုးပေါ့ဟိုတခြားသူနေဆိုကိုကအိမ်လောင်ရင်ဆိုတော့နည်းနည်းပို့ပြီးတော့ပြင်ဆင်ရတယ်ပို့ပြီးတော့လည်းစိတ်လှုပ်ရှားရတယ်ပေါ့โอเคရှင်အမျိုးသားကတော်တော် scoring ပေးတာဘယ်လိုလဲဆိုတော့အဲ့ညီမတို့အင်တာဗျူးစပြီးတော့ fountain ထဲကသူကိုယ်တိုင်တင်ပေးတယ်မိမသူကိုယ်တိုင်တင်ပေးမယ်သူကိုယ်တိုင်တင်ပေးတယ်အမျိုးသားနဲ့ညီမနဲ့လည်းအသက်လဲကွာတယ်တိလားအဲ့တော့အရန်လေအဲသူကိုယ်တိုင်တင်ပြီးတော့ပါလဲပါရောဖုန်းဆက်တဲ့အချိန်မှာပေါ့သူကဖုန်းသိမ်းနေပါတယ်ဆိုသူကင်ရှင်တာသိရမလားအဲ့ဆိုတော့အဲ့နဲ့ကြည့်လိုက်တော့ညီမမှတ်ထားတာရောဖုန်းနံပါတ်ကို miss you တော့မိမနဲ့ဒီမှာလေအဲ့လိုဖုန်းဆက်တယ်ဆိုတော့အရန်ပျော်သွားတယ်သူကလည်းပေါ့အာပါပြီပေါ့ဆိုအဲ့နဲ့မင်းပြန်အင်တာဗျူးသွားရမယ်တရင်နဲ့ဒီဝန်ထမ်းပေါ့ grand hotel ကိုသွားရမယ်ဆိုနေရာလည်းမသိဘူးလေရန်ကုန်ရောက်နေရတော့ကြာပြီဒါမှမဟုတ်အဲ့လိုမျိုးတွေမသိဘူးဆိုတော့အဲ့ဒါသူကိုယ်တိုင်လိုက်ပို့တယ်စောင့်ပြီးတော့မှသူကိုယ်တိုင်ပြန်တယ်ဒီနေ့လေအဲ့ဒါသူကလိုက်ပို့တယ်အမြဲတမ်းပေါ့နောက်ကကိုလိုအပ်တာဖနက်ဆိုလဲဖနက်အင်ကြီးဆိုလဲအင်ကြီးဒီနာနဂက်လေးရစအဲ့လိုမျိုးတော့ဝယ်ပြီးတာအခုကြတော့ဒီနေ့ကြတော့လူခေါ်လို့မရဘူးဆိုတော့လေညီမအဲ့ဒါနဲ့တယောက်တည်းလာတာဟိုတယ်ရှိတိတော့ live ပို့ခဲ့တယ်သူအလုတ်ကသူအလုတ်သူသွားတာဟာအဲ့ရှိတယ်မှာဘာလို့လဲဆိုတော့ကိုကအင်နော်ရှင်မျိုးနည်းဖြစ်သွားတဲ့ခါကြတော့အင်နော်ရှင်ကြီးကြည့်လို့ဟဲငါသူ့လိုမျိုးလုံးလို့ရတာပဲသူ့လိုမျိုးဖြစ်လို့ရတာပဲဆိုတဲ့စိတ်မျိုးညီမအဲ့လိုမျိုးဖြစ်စေချင်တာပို့ပြီးတော့လဲစူးစမ်းသွားပါမယ်လို့ဟုတ်ကဲ့ရှင်တော်လည်းမရှိဘူးမှန်ဘာလို့လဲဆိုတော့အသက်ကမတိမ်မငိမ့်နေလောက်ပဲလေကိုကအိမ်တော်ရှင်ဖြစ်နေတာတခုပဲဒါမဲ့ level လောက်ပဲအတူတူလဲအဲ့လိုမျိုးအိမ်တော်ရှင်ရဲ့ဘာတွေလဲသူတို့ကခွဲခြားပြီးတော့ဆက်ဆံတာလည်းမရှိဘူးအမြဲတမ်းပဲလေအဲ့လိုမျိုးဟိုကြီးလိုက်မောလိုက်ပေါ့စလိုက်အဲ့လိုမျိုးနေကြတော့အခုမှ2ရက်3ရက်ပဲရှိသေးရတော့မှအဲ့လိုခင်းတဲ့လူတွေတော်တော်ရှိရောပြင်းစင်သားတော့ရှိရရင်ဟိုတခြားနယ်တွေမှာလည်းပေါ့နော်အဲ့လိုမျိုးပေါ့အိမ်လောင်ရှင်မျိုးသမီးတွေဝင်ပြန်ဆိုတာကြိုက်တဲ့လူလည်းရှိရယ်မကြိုက်တဲ့လူလည်းရှိရယ်ဒီ University ကအိမ်လောင်ချင်းပြိုင်လို့မရဘူး
အဲပြန်ခွင့်မပေးနိုင်ဘူးဆိုတဲ့လူတွေလည်းရှိမှာပေါ့ဒါပေမဲ့အမျိုးသမီးတိုင်းမှာခွင့်ရေးရှိရယ်ပြန်လို့ရတယ်ဆိုတဲ့လူတွေလည်းရှိရယ်ပေါ့နော်ဒါပေမဲ့ဘာပဲပြောပြောညီမတော့အကောင်းဆုံးကြိုးစားသွားမှာပါလို့ဟုတ်ကဲ့ရှင်ဟုတ်ကဲ့ရှင်အဲရှိတဲ့ပြဿနာတွေပေါ့နော်ညီမတို့လည်းအားပေးကြပါအောင်လို့အားလုံးရှိပါတယ်ရှင်ဟုတ်ကဲ့ရှင်